အားလုံးပဲမင်္ဂလာပါရှင်။ Opera Hunter Channel ရဲ့ပရိသတ်များအားလုံးကိုပြန်လည်ကြိုဆိုပါရစေ။ Doris ဇလံကောင်းများကိုတင်ဆက်နေတဲ့ကျွန်မတို့ Channel ကပရိသတ်များဒီနေ့နိုင်စင်မှုအတွက်စာရေးဆရာမန္တလာသားရေးသားထားတဲ့စနစ်ပေါ်ကုန်းပြန်လောက်ကြည်စန်းဆိုတဲ့ဝတ္ထုရဇလံကောင်းလေးကိုတင်ဆက်ပေးချင်ပါတယ်ရှင်။ဆိုင်ကယ်ဆက်တန်ဆူဆူညံ့ညံ့ကိုကြားရတော့အိယာထဲမှာဆောင်းတဲ့နွေ့နွေ့ထွေးထွေးကွေးနေရကလက်နိုးလာတယ်။နွေ့နွေ့ကျွန်တော်လက်ကနာရုပ်ကြည့်ရခါမှာမနက်9နာရီရှိနေပြီဆိုတာကိုတွေ့ရပါတယ်။တဲပြင်ကိုမျက်စိကစားကြည့်လိုက်တော့အလင်းရောင်ကမပြေပြင်းသေးဘူး။လောကရကြီးတစ်ခုလုံးကတော့မိုင်းမိုင်းမုံမုံနဲ့နှင်းကပလာဆောင်းကခြုံနှားစေပါပဲ။ဒါပေမဲ့တဲရှိရမီးပုံကြီးကတော့ထင်းတုံရဲရဲမီးခဲကြီးအပြင်အလဲတင်းကြီးမီးတောက်တရာတော့တဟိဟိပါပဲ။ကျွန်တော်အိယာကထားပြီးတော့မီးဖို့ရှိရလာခဲ့ပါတယ်။မီးဖို့ပေးမှာတော့မိုးဆိုးကြီးကိုအောင်စန်းမုတ်ကုတ်မုတ်ဆိုးဥရကွက်ဦးမျိုးလွင်နဲ့မုတ်ဆိုးမျိုးဆက်တဲ့မောင်အောင်ကျော်တို့၃ယောက်ကတော့မီးလုံရင်နဲ့စကားပြောနေကြတယ်။တဲရှင်မုတ်ဆိုးကြီးကိုအောင်တန်းကမီးပေါ်မှာညကကျန်တဲ့ထမင်းချင်းကိုတော့ဒဲဦးတစ်လုံးနဲ့ကျိုးနေတယ်လို့မောင်အောင်ကျော်ကတော့မီးပေါ်မှာထင်းနှုံးတွေထက်ထည်တယ်။ကိုရကွက်ကတော့မီးပေါ်ကောင်တိုင်အလားပစက်ပြားကနေ secret တဖွာဖွာနဲ့ပေါ့။ဟော။ကိုမင်းနာနိုးပြီလား။လာထိုင်အောင်ကျော်ဖနောင်တလုံးတော့ပေးလိုက်ကိုရွက်ကတော့ကျွန်တော်တို့နာမိဘဘွေရောက်လာတယ်ဆိုတာနဲ့ပြောလိုက်တာဖြစ်ပါတယ်မနှုတ်ခဏရုတ်လာဗျာခမရတို့ဆိုင်ငယ်ဆက်တန်တူဘူးကြီးကလက်နိုးလာတာပေါ့ဗျာဆရာမဲအိမ်မက်လက်လာရင်မှတ်တာတော့ပြက်ပင်နေတူတယ်မိဘဘွားနေတမင်းကျော်တဲအိုးချပြီးတော့ကိုအောင်တန်းကစိုးလိုက်တယ်မဟုတ်တယ်ဗျအိမ်မက်ထင်မှကျုပ်ကလင်းဆောင်နေတော့မင်းသမီးတပါးနဲ့တွားတွေ့တယ်ဆိုင်ငယ်ဆက်တန်ကိုလည်းကြားရောအိမ်မပြတ်ပြီးထလာခဲ့ရ။နှမဆိုရင်တော့ခုလောက်ဆိုမင်းသမီးနေနဲ့ဘဲချေစိုက်နေမလဲတော့မပြောတဖို့ဗျာ။ခင်ဗျအိမ်မလက်လာလေးပြတ်သွားတဲ့အတွက်တော့ sorry ပဲဗျာ။စကန်းဝင်ချောင်းတက်ကလေးကမဆောက်တဲ့ဆိုတော့ဆိုင်ငယ်လီပါကဟဲတက်လာရတယ်ဗျာ။ကိုရွက်ကတောင်းမစကားဆိုရင်ဟုတ်တယ်လေလေးလေးပါမရ။ဆိုင်ကရကျွန်တော်တို့နှစ်ယောက်ပြင်ဂျီတကောင်နဲ့တောင်းတကောင်လည်းပါတယ်ဆိုတော့ဒီကြောက်ရဲ့ကဘာတက်မှာဝက်သွားလို့မနေ့ကလီပါတက်ပြီးတော့ကိုဆွဲခဲ့ရတယ်။ဟေးဟုတ်လားမင်းတို့ကြည်တကောင်တောင်းတကောင်တော့ရခဲ့ရပေါ့ဟုတ်လားဘယ်မလဲဟိုဆိုင်ကပေါ်မှာလေအေးလုံးလုံးမချနိုင်သေးဘူးဗျာမေးရင်လုံနေရတယ်လေလေးရေအေးတယ်ဗျမင်းတို့ဆိုင်ငယ်ဖွဲ့ရမှာဟုတ်သေးတယ်ဟိုကားဖွဲ့ခြေချင်းဖွဲ့တွေကတော့အေးလုံးလို့ရညဝက်လောက်နဲ့ပြန်ရောက်လာတယ်တောင်းတကောင်တော့ပါမလာပါဘူးကွာမှန်ပါတယ်ကျွန်တော်တို့မန္တလေးမိုးကုံမိုးဆိုးဖွဲ့တွေကဖေဗူအာရီလရဲ့လမိုင်ညာတညဇေရောကြီးမိုးဆိုးကိုအောင်တန်းရဲ့ရွှေတန်းတဲ့စကမှာစတဲချနေထိုင်ကြပြီးတော့ကြော်မိုးတို့အဖွဲ့စိုးဝင်းနိုင်ကိုတင်သေးတို့အဖွဲ့တွေကအေးလွန်းတဲ့အတွက်ညဝက်လောက်နဲ့ဘာကောင်းမှမပြစ်ကြဘဲနဲ့စကမ်းပြန်ပြီးအိတ်ကြပဲမယ်ဆိုင်ကနဲ့လဲကြတဲ့ကိုရကွက်နဲ့ကိုအောင်ကျော်တို့အဖွဲ့ကတော့ဇွဲကောင်းကောင်းနဲ့လဲတဲ့အတွက်တောင်းတဖနဲ့ဂျီတမရလာခဲ့တယ်။ကိုင်းဆိုပါအောင်ဒီဂျီနဲ့တောင်ဘသူလက်တန်လဲမမူရကွက်ကသွားရရစက်တွေ့တယ်ဆိုရင်ငါပြစ်မယ်ကြည်အကောင်တွေ့ရဆိုရင်မင်းပြက်ဆိုပြီးကျွန်တော်မှားထားရဆိုတော့ကျွန်တော်ပြက်တာပေါ့ဗျာဟုတ်လားကွာ congratulation ပါကွာမောင်ကျော်ကျွန်တော်ကတော့မောင်အောင်ကျော်လက်ကိုဆွဲလို့ရင်းနဲ့အားရပါရချီချူထောမနာပြုတ်လိုက်တယ်မှန်ပါတယ်တကယ်ဆိုရင်တော့မောင်အောင်ကျော်ကဝါရင်အတွေ့အကြုံရမုတ်ဆိုးတရားမဟုတ်သေးပါဘူးအခုမှမုတ်ဆိုးလက်သိမ်းဝါသနာရှင်ဘဝနဲ့ကြည်ရောတောင်းပါပြက်လာရတယ်ဆိုတော့ကျွန်တော်ချီချူထောမနာအော်ပါပေးလိုက်ရခြင်းဖြစ်ပါတယ်။ကိုင်းစွောင်းမဲပြက်ခက်ခက်ခက်ရတဲ့ပုံလေးကိုကျွန်တော်ကတော့ရင်နွေးအကျန်းတပကံကိုကောက်ယူပြရနေအမေးပြုတ်လိုက်တယ်။အထူးထွေကြီးကတော့ခက်ရခက်စစ်စီလောက်ခက်ရတော့မဟုတ်ပါဘူးလေးလေးရ။ဒီစကန်းကကျွန်တော်ထွက်တော့ဟာမာမူရှာကိုကစက်တွေသူပြစ်မယ်။ဂျီတို့ကြောင်တော့တွေ့ရဆိုရင်ကျွန်တော်ကိုပေးပြစ်မယ်ဆိုတာနဲ့ကျွန်တော်လဲဆိုင်ကန်မောင်းပြီးတော့မာမူကနောက်ကထိုင်နေ။တနက်ကန်ပြီးတော့မီးလဲရှာတယ်တမဲအသွားခီးတစ်ချောင်းလုံးမှာစက်ကြီးကြောင်ဘာကောင်ဘာမျက်လုံးမှမတွေ့ဘူး။ဒါနဲ့ကျွန်တော်တို့လည်းစိတ်တက်ကြကြနဲ့မြစ်ကလေးဖေကဥကြုံမိုးရဲ့ရွှေလုံငန်းစခန်းမှာရောက်ခင်မှာလက်ဖက်ရည်ဆိုင်ကလေးမှာဝင်လာကြတယ်။လက်ဖက်ရည်လေးတောက်ပြီးအချိန်ဖြုံးလိုက်ကြသေးတာ။ညနေနာရီလောက်ထိုးတော့မှလက်ဖက်ရည်ဆိုင်ကထထွက်လာတာ။အပြန်ခီးကြတော့မမကဆိုင်ကမောင်းတယ်လေ။ကျွန်တော်ကတနက်ကိုလွယ်နေမိရှာတယ်။တကယ့်နေရာကောင်းသားကောင်အတွေ့များပါတယ်ဆိုတော့မအိုးစစ်နာမှာအသေးချာစစ်စစ်ဆက်ဆက်ရှာရတာမှာအကောင်မတွေ့ရဘူးပိုပြီးစိတ်တက်ကြတာပေါ့ဗျာ
Tabedi, Mo Town Tolo, Nya I Lanquele Shao Yobia. A mea she she, no decent to ne. Now I'll bite the gong, sang a shimmy out to yanni. Lango Gunlampia go gula, do yai. Mamua, Daga gula niale shout to, sang a o, shut out tabian in yada, mean a shadai. Zawa bago, this ain't been zibo madria ne mamua, to no object honey. To no object low, no longer the nago, a gong she out to say lady. The napkin needs am hopu. A big can ne de ye, to no dragaro, to get the young mesero, lantern de ye. Mabdin like mamma, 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 then the answer de lepsi. Said Jinzi, Mabdipsibuya, eh, or Zawa, Gaibo, Titi Bonian is redwari. Media, Pjaldo, Abdinio, Nayo, the same show, Sabio, Madrimite, me too shall I doma, Gaimsa, I shall desaria, Nessia, the one willing the logo, Bianduya. Mamua, me too, baby, of Pipja Locaine. To not let a car madribu. Nello madrizero, Penny up the young man live mellow on Maja. There let me your meal in the local way, tame the lie, loop your anne. To not let down down, let learn a color pilta like that. The netta, ya, dying in me be anne, bedding or tethora. To nor out ago, Gansan Domilogo, sick at Zeldora. A quarrel ninkin' it up tethora. Say the dia jadore epi, now tap people lay shadore. Zango zio ago, dumb lavene, do about the zalo, man no manes or tea tie. Or a wonder of ya. Canani zaro, the bamboo up, joza laris over me. Alga woyozi zare denwalo, bamatan I mean a tamsi kai. A gown la mamma jaws over me. Delight yara ne out or doggo sega shrimp and be tammy dora of yalilia. The negovia, shant out tatubio, shake his city. Junkie and dobby nale jao yo, and now by zogaba tema. A bend of imboa, owe, owe, doubt, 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 sore, down on down with Zabio. The no mamu, down to put in a loop your mamua, sang a yabby. Don't then Zaya dubbins you, Nayada, Jibye, say them a down, Ludora. Outimia, tell you they me is raw, say them a meta. Down up in a shakiro, gang on with your amla. Down up at the naga, a shreddia, February lagos or Doro go to it on it. 对穿你的干片里来，哎，你的帐篷在那里没没子，那看刚给那样的对你呀？没脱下么？罗宾的别穿来着，但是嘞，等那等，俺们明天再呀。不要，甭跟那位，大哥俺们呀呢，你把表扎来，等来扎着，俺要来着，丽丽呀，在家前别搞不要搞，哈拉弄来呀。当家提呀，俺没子呢，没啥事不要来说，表来着，我们明天来明天没。 当即有阿爷把阿爷摆开不要，谁说被开脱了给？三个屋里忙忙撇撇起来，慢慢来呢忙被摆，不要没啥给在。厂里仓库没少看着咯，人也是不正个没出来的所以，谁不会这边阿妈？谁不会这个高三年级的高？保证新生就对了。三个屋不会偶些不要，今年真个如果我呀，剩下个老板为没那对。三个不让我们新买的那个单车清拆来的。 大哥，我你是先记住了，那地方东那边，现在来口，那地方东那长老人们标着铺，等那猫去了过，飘来不及哦。姐啊，谁人的长老蹲蹲周围，哎哎哦呢？我爹爹路边嘛说，你闹得吃吃不要，别买老多。妈妈，我别那边呢，人的长老周到没？我爹那老不路标了呢，等那长老人哈拉多老来着。姐啊，妈那边，当着妈姐的妈伢来说，真的完蛋了，老李。 他让我干没没得背，丽丽姨，妈妈来真着急不要，红着，没么说不，都干不下来。这刚妈妈来的时候，没找人录表嘞。这个真着找了那么好办呀？丽丽的妈妈说：“等他们家怎么样哟？咱俩没打表，来这边找来拿，就这路吧。”啊，就这边找咯。啊，苦咯，没来人没来是吧？丽丽也等奶奶，热闹的刚录录真着热天呢。等那个查吧咯。 真的追不别夫人，等那点的等不挂吧不？三毛呢？忙碰些蛋呢？都是挂了老板。咱们几十年别人就挂了吧？真的别夫人几十年，这是这岸边没有，这是走了别有哈哈的。这大下倒没追不？地铁的卡里走了，站个那么几分呢？胖叔人等老板没有，开始有新人的加工了，俺老来整不来。这岸边呢，几别的看走了嘞，不空哦，上岗来着。 人老人怎么得病？二罗别买马肉来，叫人当家罗，即使的路也别么过，弟弟也要，没媳妇来，不要帮么来。
ပေါင်းဆိုတဲ့ကြီးစုံကြတော့ပြောစရာတော့မလိုပါဘူးဗျာကြီးစဲရီကတားကောင်းစီမရောက်ဘူးအခုပြတ်တယ်လေးလေးကြီးစံနေကြတော့အားလုံးကတန်တန်းနဲ့တိုင်းကနေတိုင်းကနေထွက်တာတားလည်းမပြေမပြော့လည်းမပြော့ပြဲရာညံ့ကနေညံ့ကနေအရသာလည်းရှိရဗျာကြီးတော်မှန်ပြီးတော့လူရပြတ်မှတ်ကိုလည်းကွက်တီကိုထိကျွန်တော်တို့အဲ့လိုထင်နေဟေးဟုတ်လားဦးဇော်မင်းပြောတယ်လို့တနက်ပြရမှာကြီးအားပြင်းအားကြီးပြော့အားကြီး မတိရောက်တာတော့မှန်နေကိုရကုတ်ကတော့အုံကျော်ရဲ့အဆိုထင်မြင်ချက်ကိုအားဖြင့်ထောက်ခံလိုက်တယ်။မရဲ့ထင်မြင်ယူဆချက်တည်းကမှန်နေကွာ။တနက်ပြတဲ့နေရာကျတော့ဂျေဆန်ပြန်လောပြော့လို့ရင်လိုရကွတ်တီမမှန်တာတော့သိသားတယ်။မိုးဆိုကြီးကိုအောင်တန်းကလည်းထမင်းကျော်ပကံနေကိုကမ်းပေးပြီးတော့အုံကျော်ရဲ့ယူဆတင်ပြချက်တည်းကိုအကျွမ်းမဲ့ထက်စင်ထောက်ခံလိုက်တယ်။လေးလေးအနေနဲ့ရောကျွန်တော်ရဲ့ထင်မြင်ယူဆ
ဆိုရဲစကားရှိသားပဲ။ဘယ်ရမစောပါပဲလုံးလုံးကဲမလျှော့ပေါ်တာအကောင်းဆုံးပဲ။နိုင်ငံသားတနက်ရန်တော်တွေလုပ်တဲ့နေရာမှာစမ်းချိန်စမ်းညုံနဲ့စမ်းသက်ပြီးတော့မှသူ့အနေနဲ့သူ့ဆန်တန်ရုံလောက်ကြရလေ။တို့ရဲ့လိုအရန်ကရောလောက်ကြတာမှမဟုတ်တာ။ရန်တော်တွေလုပ်တဲ့နေရာမှာရန်တို့ခဲရုကိုအချင်းအစအတိကြလောက်ကြတယ်။အဲဒါကြောင့်တို့ရန်သားအော်ရီဂျင်နယ်ဆိုရင်ကြည့်ရတာမပြောင်းလို့မပြောင်းလ
အခုလေးလေးရန်တောက်တွေပြစ်တာကောင်းလာကြတော့ကောဘယ်လိုလုပ်ကြမလဲလေးလေးလောက်တာကလေသူများရဲ့လှုပ်တယ်လို့တမန်ရိုးကြလှုပ်ထားတာပါပဲကွာဒါပေမဲ့နီးစနစ်တစ်ခုတော့ထားတယ်လေးလေးတို့ကနိုင်ငံခြားကိုစံချိန်စံညုံအချိန်ဆစနစ်အတိအကျမလုပ်နိုင်ဘူးဆိုတော့အနည်းငယ်ဆုံးအတိုင်းအတာနဲ့လှုပ်ပြီးတော့လက်တွေပြစ်ခတ်ကြည့်ဖို့အသင့်တော်ဆုံးအကျိုက်ဆုံးအနေထားရမှမှတ်သားပြီးတော့လှုပ်တာလေဒီလိုလှုပ်နည်းကနေလေးတွေကိုရောကျွန်တော်မျှဝေပြီးတော့သင်ပြမပေးနိုင်ဘူးလားဗျာလေးလေးမှန်တာပြောပါမယ်ဗျာကျွန်တော်တကယ်တော့လေတောပြစ်တာဝါသနာပါတော့ကြီးစံလှုပ်နေကနေကိုလည်းစနစ်တကျသိစင်ပါတယ်ဒါပေမဲ့သင်ပြလမ်းညွှန်ပေးမဲ့သူမရှိရကြောင်းမို့ဖြစ်နိုင်မယ်ဆိုရင်ဗျာကြုံနှုံးစုံနှုံးလေးလေးလေးရဲ့ကြီးစံလှုပ်နေကနေကိုပြောပြသင်ပြပေးပါလားမင်းတကယ်မို့ဆိုဝါသနာပါလို့စိတ်ဆန္ဒရှိရဲဆိုရင်တော့လေးလေးအနေနဲ့ပြောပြမှာပေါ့သင်ပြပေးရဲဆိုမခက်ပါဘူးကွာမင်းတင်မဟုတ်ဘူးဘသူမဆိုဝါသနာပါတဲ့သူရောသင်ပြတက်မြောက်စေစင်နေဒါပေမဲ့အခုချက်ချင်းလက်တွေလှုပ်ပြလို့မလွယ်ဘူးနားလေသဘောပေါက်အောင်တော့ပြောပြလို့ရတယ်လုံးဝကြီးမသိရမတတ်တာနဲ့စာရင်တော့ကြားနာမသားရရင်ကိုတော်ပါပြီလေးလေးရာလက်တွေလှုပ်ပုံကိုတော့ကြုံမှသင်ပြပေးပါအေးလေဒါလို့ဆိုရင်တော့စနစ်ဖို့နှလုံးပြူးကြည့်လို့နေကိုလေးလေးပြောပြမယ်မင်းမှတ်ထားမရှင်းတာမသိရပါတယ်ဆိုတော့လေမေးပေါ့ကွာကျွန်တော်ကကြည်စမ်းလို့နေပြောပြဖို့ဘယ်ဟာစရပါမလဲလို့ရင်းနှွေးကျန်းတပကံကိုယူတောင့်ပြီးတော့ခဏစဉ်းစားတယ်ဝါသနာပါလို့ငါတို့မြန်မာပြည်မှာမုတ်ဆိုးလုပ်မယ်ဆိုရင်တော့လူငယ်ကုန်းပြန်လောက်ကြည်စံကောင်းကောင်းစနစ်တကျလောက်တက်ဖို့ကတော့လိုမယ်ကွာဘာဖြစ်လို့လဲဆိုတော့ငါတို့တန်းပြည်မှာ original ကြည်စံတွေကိုလိုတလောက်ဝယ်လို့ရတာမှမဟုတ်တာအဲ့တော့ကိုအားကိုကိုကိုကြည်စံကိုပဲအလေးထားပြည့်ရတယ်ဈာဖြစ်မေးရလို့တော့မအောင်မိပါနဲ့တော့လေးလေးလောက်ကြည်စံတဲ့နိုင်ငံသားဖြစ် original ကြည်ကသုံးတဲ့နေရာမှာရောထိရောက်မှာဘယ်လိုကွာလဲမအောင်ကျော်ကသူသိချင်တော့ဈာဖြစ်မေးလိုက်ပါတယ်နိုင်ငံသားဖြစ် original ကစက်နဲ့စနစ်တကျအချိန်အစာအတိုင်းတောင်နဲ့လှုပ်ထားရဲဆိုတော့အသုံးပြုနေရမှာပို့ပြီးတော့တိကျထိရောက်တာပေါ့တို့များပြန်လှုပ်တဲ့ကြည့်ရကြတော့အများနဲ့ရန်ခဲချက်ကိုရှင်နေရအစစနစ်တကျမဟုတ်ဘူးကြုံတယ်လို့ဖြစ်တယ်လို့လှုပ်ကြရဲဆိုတော့ထိရောက်မှုကကွာခြားတာပေါ့ကွာဒါပေမဲ့လှုပ်တဲ့သူကခဲရန်ချက်ကိုရှင်နေကိုကြုံတယ်လို့မလှုပ်ဘဲနဲ့စနစ်တကျအတက်နိုင်ဆုံးအတိုင်းတာနဲ့လှုပ်ကြရဲဆိုရင်တော့အစိုးရမဟုတ်ပါဘူးနိုင်ငံသားပြ original အဲ့လောက်နေပါလေကောင်းပါလေလေးလေးလောက်တဲ့ကြည်စံနေပေါ့နော်ဟုတ်လားအေးပြောရမယ်ဆိုရင်တော့ပြောနိုင်တယ်လေးလေးကခဲရန်ချက်ကူရှင်အစဖြစ်တယ်လို့ကြုံတာနဲ့မလောက်ဘူးစမ်းသပ်ပြီးတော့အကြိုက်ဆုံးဟာတွေတုံးနေဆိုတော့မင်းပြစ်ခဲ့တဲ့အကြမ်းပဲလေဟုတ်ကဲ့ပါဗျာဆက်ပြောပါနှလုံးပြူကုန်းပြန်လောက်ကြည်စံလို့လွယ်လွယ်ပေါ့ပေါ့ပါပါပြောဆိုရတယ်ဆိုရင်မဲလောက်ကြည်စံတောင်ဖြစ်ဖို့ဆိုတာတော်တော်ကိုခက်ခဲတာအေးပြောမယ်ဆိုလည်းပြောလို့ရပါတယ်လေးလေးကခင်းရန်ချက်ကူရှင်အစာဖြစ်တယ်လို့ကြုံတာနဲ့မလောက်ဘူးစမ်းသပ်ပြီးတော့မှအကြိုက်ဆုံးဟာတွေကိုသုံးနေဆိုတော့မင်းပြတဲ့အတားမလေးဟုတ်ကဲ့ဗျာဆက်ပြောပါနှလုံးပြူကုန်းပြန်ကြည်စံလောက်တယ်ဆိုတာလွယ်လွယ်ပေါ့ပေါ့လို့တော့ပြောလို့ရတယ်ဆိုပေမဲ့
လောက်ကြည့်စံတောင်ဖြစ်ဖို့ဆိုတော့တော်တော်ကိုအတွေ့အကြုံရှိရနေစနစ်တကျမဖြစ်ဘူးလူအပ်တဲ့ပစ္စည်းပစ္စည်းရာတဘောတဘာဝဘဟုတုတာလည်းရှိထားအောင်မှာကွာတစုတယောက်ကလူတွေကြတော့လေကြည်စံလောက်တာလွဲပါရဲကွာလို့ပေါ့ပေါ့လေးပြောပြီးတော့ပြစ်ကြံစံအလောက်ဖြစ်နေကြတော့ဖြစ်တဲ့နာမဖြစ်မဖြစ်တဲ့နာတွေမလိုလားအတာတွေဖြစ်ကုန်တာပေါ့တစုတကယ်အရေးကြီးရောမှာရန်တောင်ကလည်းမထွက်ထွက်ပြန်တော့လည်
มีหลังปากกวยหลังเบสโซบิโอตัวยาเจเน่ลูกหลานมีลูกแต่หน้าดีกว่าพยายามเพื่อกงบิโออาการมันเต็มส่วนลูกว่าอันเดียร์ช่างตัวใจลูกแกลูกแกกงพยายามเพื่อเราจีสันลูกพูดสุราจีสันยังเอชูซาจีสันยังตบปอดยาตีสาวปองเอสัยปานิโอเอเตสัยตีถามมาเพื่อไหมจนเราเพียงพอมามีตัวแค่ในจีสันจะจ้างปองเองก็จะเอเจนชีพอะไรไป สนิบุนั่งลงผิวจีอาการเดินทางกูชูจีลีลาไม่สวยอาการฉันเคลื่อนจีสิต้องมีต้องไปป้องสันลูกกันท่าด้วยอะไรไหมอาการบ้านลีลาไม่สวยสักกูขอแต่ทุกคนเจ๊ขอแต่ขอเจ๊ยังใส่พลาสติกขอนั่งลงขออารมณ์ชอบมีเราด้วยอะไรไหมอาการบ้านมาสวยป้าวันพูดสิท่าใส่บ้านนิวสับไปอ่ะลีลาไม่สวยสักกูพลาสติกนั่งลงคนยานีน่าอัดใจ เอาไปสวีไปโอเจตันนิกเกียจีว่ายี่สิ่งนี้เนี่ยอาจารย์ก็ทำไปอ่ะอะไรทั้งงานนี้ประมาณเก้าตะคุ่นจะทายก็เอาโก้ทัศน์ลีลาไม่สวยก็เอาอย่างอาจารย์ที่อาแชมเปลูพิมีเนี่ยมีที่มีสวยปากเวสีเยี่ยงอะไรไปเอเอบีก็จบีปีอ่ะเอ็นวีปีเขาคู่กันทั้งเลยตะคุ่นเนี่ยพิกก์แต่ทายเลยสิก็เอาเนี่ยก็จบีอ่ะ อาจจะเล่นเองอาจจะสูบยาไม่มีเลือดทั้งหมดจริงๆแล้วเด็กแข่งกันมีสายจ้ารอก็เองเนี่ยก็กูอาจจะสายเนี่ยตัวอย่างเปียก็เอาอันละจะไปอันละเดียวจ้ารออันสิ่งก็มีอันละเด็กอีลิกายโนจิวิมาตัวใหญ่ช่วยสิอเมริกันเล่าเด็กเอเอวัสดาWWมาจ้ารอตัวใหญ่ก็เอาเงี้ยส่วนน้องอเมริกันเล่าเด็กริมเมนต์ ปีตามยูซาริมาตัวอย่างเปียก็เอาอัติยมยูเรียจารอบเจนเจนเล่าเด็กอิลิยาเชนดาวโอลันเปียเชนดาวเน่เกวาโลตัดทุกคนเชนดาวที่มาอันยาส่งตัวใหญ่เจนเจนเล่าเด็กก็เอาอัติรีเน่กิลิยาโอลันเปียตัดทุกอย่างดาวนิวจารอก็เอาตัวบุเรกิลิยาโอลันเปียเชนดาวเนียจะสกุลเสียงนี้เนี่ยลารามุลาเลยเลยเอ้าเด็กโดมยามาบียาทางกัวชิสเซชคุเนยี่เข้ามาจังกันว่าน้าสาวสุยาทบียาเชนดาวเสียสกุลเชนดาวเนี่ยเลย ไม่มีตาเว่ฮักเก็บบ้างไก่เมื่อที่ฉันนั่งสับยอมยามเองก็เอาเนี่ยก็กูอาจจะเดี๋ยวมีลูกจ้าตลอดอาจจะงานเนี่ยไปอ่ะเอ็นวีไปเขาอาคู่กันจ้ากูเลยก็เดี๋ยวไล่ไปอ่ะอาจจะมีลูกปองเสียมีลูกจ้าแบบนี้เมื่อยามเนี่ยสิเทมากว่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 าเมื่อเราจะว่าไม่สวยข้าวล้างปองเสียดีมั่วปองไปอ่ะย้ายเงาไปอาจจะปองเนี่ยจะรอดูเรื่องกว่า อะไรเนี่ยมันจะโนการอมองจ้ามีเพียงพอมามีตัวแค่เนี่ยปองชีพจะอะไรไปอะคุปโยเกะไปยาริยาอะคุปไปเนี่ยเป็นตลอดที่จารีกว่าอะคุปไม่ติดต่อไปส่วนยิ่งอะจุยยันไปเอาเปียบยามิฮักเกะวันลิลิก็เอาเย่เอชิตเตียอะคุปอะจุยไปเอาจีลาไปส่วนเป็นมาเช่นเปล่าจุยยามาไหมอะไรเป็นมาเช่นเอาจุยไหมแกยันเนี่ยเล่าทางไปอ่ะกวยยันเชยันนี่เนี่ยไม่เล่าอย่าง ลูกเอ๋กงเพียงจีสันลูกดอไม่สวยกวยยันเพียงเนี่ยจงยันแกยันลักการอลีลาตีหาบุลูเร่กว่าเขาเก็บบ้าอะไรกวยยันเพียงเนี่ยจงยันแกยันสุราเป็นลมยูบจูรันเลยกวยซาลิตยาลูบจูบยาบีบาลาลีเลยกวยยันเพียงเนี่ยสุราตะพวารอไอยาวัตรุริโอปากกวยจะตัดตัวเสียตะพออุปมาจะว่าไม่สวยกว่าปองเช่ไม่กวยยันอะไรลมยูเร่ปอ ปองมันจะว่าไม่สวยเนาะอ่ะมองอ่ะเช้าพยายามอ่ะเปล่าสีมองเราเหมือนลายเคเหมือนลายเช้าอย่างปองสามโยเลยอ่ะเราแต่เดิมโยบอกว่าจงยังแกยังในจารอจีพูเคบุเรียวเชื่อใจจงกันทุกใจอันนี้เดชีปองบังการอ่ะมองอ่ะพักอ่ะเคอ่ะเช้าอันนี้จ้าเซนเคเซนปองดูจ้าอยู่ปองแต่ยมโยชิบายซึ่งเราไม่ในเงินจารอจีโยจีไม่สวยอ่ะคู่ใจยามโมเดียว อาต้องมีอะไรอ่ะน้าไปคิดดีจ้ารอมีคนมาช่วยเดี๋ยวจะอาพัดติดตีนี่อาวันนี้จะอาต้องได้เรียบร้อยรับไปยันดาวดีลมโยเคสันปองโจก็ได้เช้าในนี้เลยเล่าลาใจโดยมีมามุสุโลกามารอ
ရန်ကနိုင်ငံသားလူရန်မရနိုင်မှုဆိုတော့ရှိရရန်ရရရန်တွင်ရန်ဖြစ်ပြရပဲပေါ့ကွာကိုရိုင်းအချောင်အမြင်ကြာစံခဲစံပုံတို့ကြာယိုငပေါင်းစံခုနှစ်ပေါင်းစံစတဲ့ဖြစ်ကတော့ပုံတရအမျိုးမျိုးရန်နေကိုမြန်မာနေမဟန်နေကြံဖန်ထူထောင်စိတ်ခွဲပြီးတော့အမောင်းလုပ်ပြီးတော့တုံးကြရပေါ့ကွာနိုင်ငံသားမှဆိုရင်ကြည်ပြန်လုပ်တယ်ဆိုတော့ကြည်ပြန်ရန်အမျိုးအစားလိုက်ပြီးရန်ကိုဂရိနဲ့ချိန်တွေတ
Shen tongsa tong grain lao te ai. Domi mamo so lo camaro. Soso ba noa. Ba senta. Dwerane mama lo bene. Nia de camalo de gujanine. Bila ye a pone. Come mauli tebio lo la dave. A guna bainzaro. Origination tau pompio. A dai dao. Senqua glito tebio. A dompu la dai. Nanganzabia yan anima. Shen te bibi zoane. Zawa de ku pisane. Pete te lada. Eri zawa boma zoe. WAD sobio, Wungaba lucore, Gushin, Lama walla ture, the Galesa white de cune, now te za white de cool, pete tailada. Ari wago, don't you rezoe, the Gala, Lama wa a two sabde. Sago, sago, bondo bondera lobio tetai. Now by deeper kigo shoutesro, dota la nemia, the Gala, zesagusa. Bless the go, lodalo, bon lambio, lola zabene. Do dami maro. Was go, the Galesa to room yaw zoe, Zenwai tete, Damo dole rama pana, pana auka, Sobiasa, Arani Milueno, the mapset domwe gozo at Zenio, Gordi, Pop and a Pabio, Zampa lo dabogua. Any workushin terra le jibarabono. Ibo, Duniane du lo adazuro le tena no, gona bogua. Okay, Mabia. On tomorrow, Zenosia, Savi to Mimbaganio, Lanubio, Sagan sabob your wife. Brianado. Jamboma, Zawa cushion it, baby with one. Eri, Kelong Tizio, size on tetai. Now be all, Bo, Elzi, SST, EEPP, 1, 2, 3, 4, Santa Piambogua, Ama at that bar at Zawa to Cusio, Baitara Driame. Guy. A cupura yaro, Nalompu, Gompia, Ziz and Lawame, a tete tema, Diame, Zid the town yet a bankanabe. Da these a bay. Dare the Dwamizoeno. จีซันติดดาวเล็ดด้วยลูกบอลลูนิริวสับโยบยามีจนอสกามิสักขีมามาองจอบจะเคเรจีคุณนิวจ้าวอยู่บิโอมิ่นดาวลูและพวกว่าบอกมาจนทางไหนดีปัจจุบันอุซองปองเนี่ยเปลี่ยนไปตาคนนิวอคุยอัตไทยพาวกามกาจิยามีการในพาวนี่เอโซยปองมันเพื่อดาวลูรีไซซ์ซ่าไซจิกริยาเทวเทพิโอชายาเลยรีไซซ์ซ่าไซจิกริยาสระเป็นลูกฮาเลียเชื่อว่าเอาเลยเลยเอ ไซจิกริยาสระจุเรจุเรรมหอบผู้จีซังคนเน่จ้าไม่เล่าทารีตั้งแต่ไปแต่เนบยาวเย่จีซังอัตชัยเน่จุดูเบลีโอ้ฮอบบี้ฮอบบี้เลยเลยเอ้ไซจิเร่เทียร์ลูกปงมันเพื่อตัวเร่ก็เอาอัตชัยจีเอเล่เงี้ยอัตย์เบมยูกูเล่สระจีอะไรตีบีสวาเน่ก็เอากระสันมิวซานลาบิโออัจฉริยะจ้างทัวร์เล่าทารีก็ท้าวสังคนเน่อะคงอัตย์เป็นปะกาใช้ทัวร์ไลก็สันทัวร์ลามิไอ้ลูกโซเย่ กษัตริย์ทรัพย์จาลามีทรัพย์จาลาเรก็ควักเลือดมาดูรูปาลาเรเบคอนอคุอคันเจ้ากลิวเพทอบิโอเป็นชายบิโอเวนิเรก็ควักกลิวนั่นเองยี่ตัวเอทีก็พังดันเน่ใช้พังบิโอเลยแต่ลูกในอันนี้ทันทีใช้พังบิโอเย่เอริก็ควักกลิวเทวเอเนียบยานในลาเรก็เลิกกษัตริย์ตั้งแต่มาอดอมบิโอเร่ฉันเลยทำมาเมื่อโน่ฉันพะอปายวางกลิ่นนักคุลากุเทบิโอสุสวรรค์เล่าทารีเอเวทากลิเน่ พี่ได้ทำอะไรอ่ะไอ้เนี่ยฉันเลยเกลียดไม่ชอบเลยไม่ชอบเลยนะกว่าเนี่ยมันนี่มันมาหาไม่ใช่สังเกตเลยเนี่ยไปยังฉันคือชอบอยู่เท่เลยใช่องค์จะว่ารอเมื่อสักการะเมื่อสักวันที่ทารีกูอยากก็การอจะน้อยสาวจะไปอยู่พี่สักการะเจ้าจ้าเลยเขาเจ้ากว่ากูอยากก็เจ้าตัวไอ้เนี่ยก็อะไรเป็นฉันเลยก็เก็บที่เดียวเลยฉันมีที่พูดเท่ากาวยันเนี่ยไปยังในช่วยเหลือเลยเลยใช่ จำไม่เอเนียไปยังลีลาการ์ซิมชาวบอกว่ามาตีชาวบอกก็ควักเลยเรามากาไปยังเทอคันเท่ากันเลยจะไปอ๋อควานี่ก็ออกมาจะไปเรียนยี่ตัวเอทีพี่ตัวลายก็ออกมาเนี่ยก็ถ่ายจะไปตัวไปส่งยังมีกูเลยตัวเสียบอกูจะมองเน้นเลยว่าก็เอาเป่าเทวเทไปอ๋อได้ไปยังอะไรประมาณส่วนกูต้องพิมพ์ไม่ใช่เอาเชิงคนในเชิงเปลี่ยนเลยลองเทียร์ฉันควักเทไปตัวไปส่งยังจำได้ไหมมารอ
အခုပရိသတ်များကတော့ဆိုင်းရှာမန္တလာသားရှိတာထားတဲ့ဆနစ်ပူကုန်းပြန်လုံကြည်ဆန်းဆိုတဲ့ဝတ္ထုရောဇလံကောင်းလေးကိုနားဆင်ကြရအောင်ဖြစ်ပါရဲ့ရှင်ဆက်လက်ပြီးတော့တင်ဆက်ပေးတော်မယ့်ဇလံကောင်းများကိုလည်းနားဆင်ဖို့အတွက်ဖိတ်ခေါ်ပါရစေအားလုံးကျေးဇူးတင်ပါရဲ့ရှင်